ဟုတ်တယ်နဲ့တင်ငန်းလာတော့ Windows 10 DVD တွေ CD တွေဘန်တဲ့တင်ငန်းလာပဲဖြစ်ပါတယ် Windows 10 အမှန်မှာပေါ့ DVD တွေ CD တွေဘန်ဖို့အတွက်ဒါတီးသန့် software တွေမလိုပါဘူးအမှန် Neo တို့လို DVD CD ဘန်တဲ့တီးသန့် software တွေမလိုဘဲနဲ့ဘန်လို့ရပါတယ်အဲ့လိုဘန်မယ်ဆိုရင်တော့ကျွန်တော်ပထမဆုံးအနေနဲ့ CD ဒါမှမဟုတ် DVD အလွတ်တစ်ချက်ကိုထည့်လိုက်ပါအဲ့ဒါအခုလိုပေါ်လာပါလိမ့်မယ်။အမှန် band find to this ဆိုနှိပ်လိုက်ပါ။ဒါဆိုရင်သူ option လေးနှစ်မျိုးရွေးဖို့ပေါ်လာပါလေ။အပေါ်ဆုံးက this title မှာပေါ့ဒီကောင်ကတော့ကိုယ့်ရဲ့နာမည်ပေါ့ဒီ this ကိုဘာနာမည်ပေးမှလဲအခု my cd လို့ပေးလိုက်ပါမယ်။ဒီမှာဆိုနှစ်မျိုးရှိပါတယ်။ဒါ USB flash drive တွေလို့ပေါ့ CD DVD နဲ့ကူတာဖြစ်ပေမဲ့ตัว memory stick တွေလို့ file တင်လိုက်ဖြတ်လိုက်ပြုလို့ရပါတယ်ဒါတော့ဒီကောင်ကတော့ CD DV ဘန်တဲ့ပုံစံပဲပေါ့ data တွေကိုထပ်တော့တင်လို့ရတယ်ပေါ့ဒါပေမဲ့ပြန်ဖြတ်လို့မရဘူးဘန်ထားပြီးသား CD CD တွေက data တွေပေါ့ထပ်ထပ်ပြီးတော့တင်လို့ရတယ်ဒါပေမဲ့တင်ထားပြီးသား file တွေကိုတော့ပြန်ဖြတ်လို့မရဘူးပေါ့ဒီလုံဆောင်ချက်နဲ့ဘန်မဲ့ဆိုရင်တော့ဒီ drive တွေတော်တော်များများမှဖြတ်လို့ရတယ်ပေါ့ဒီ flash drive လို့ဆိုရင်တော့တော်တော်များများနောက်ပိုင်းစက်တွေမှာတော့ဖတ်လို့ရတယ်တချို့အရင်တော့စက်တွေမှာတော့ဒီ flash drive နဲ့ပုံစံနဲ့ဖိုင်ဖတ်လို့မရရှိပါရဲ့ဒီ flash drive နဲ့ဘန်နဲ့တင်ငန်းတာတော့နောက်တင်ငန်းတာတခုမှထပ်တင်မှဖြစ်ပါတယ်လောဆယ်တော့ကျွန်တော်အခုတင်မဲ့ဟာဒီ CD DVD player ရဲ့အတွက်ဖွင့်ဖို့ပေါ့ဒီ CD DVD file နေနဲ့ဘန်နဲ့တင်ငန်းတာပါဒီအတွက်ဝက်ရဲ့ CD DVD player ဆိုတာရွေးလိုက်ပါပြီးနေဆိုတာနှိပ်ပါဒါဆိုရင်ကို CD DV drive ပေါ်လာပါပြီဒီထဲကိုကိုထည့်သွင်းညင်တဲ့ file တွေ copy ကူထည့်ပေးရပါမယ်ဟိုကျွန်တော်ဒီ folder ပေါ့ photos ရဲ့ folder တစ်ခုလုံး copy ကူထည့်ခြင်းပါတယ်အဲ့ဒီအတွက်ဒီကောင် copy ကူပြီးတော့ right click နှိပ်ပြီး copy ဒီမှာ paste ဆိုတာနှိပ်လိုက်လည်းရပါတယ်နောက်တစ်မျိုးကဒီကောင် traffic ဆိုရင်လာဒီ CD drive ထဲရောက်ရင်လွှတ်ပေးလိုက်ရပါတယ်ဒါဆိုရင်အခုလို folder လေးတစ်ခုဝင်လာပါပြီ။ဒီ folder လေးဝင်လာရင်လည်းဒီ folder CD ရဲ့မှာအခုဘန်သားပြီးသားဖြစ်သေးပါဘူး။ကျွန် CD jack ကိုထုတ်လိုက်တဲ့အခါသူ CD ရဲ့မှာဘာမှပန်သွားမှာမဟုတ်ပါဘူး။ CD ရဲ့မှာပါသွားဖို့အတွက်ဒီ folder ဝင်သွားဖို့အတွက်ဒီကောင်ဘန်ပေးရမှာပဲ။မဘန်ရသေးခင်ပုံဆိုရင်ဒီလိုမြားလေးပါပါတယ်။ဒီမြား outside ထားတဲ့ပုံစံသင်္ကေတလေးရှိပါတယ်။ဒါဆိုရင် image တစ်ခုပေါ့။ယာယီနေနဲ့ပဲ CD drive ထဲမှာရှိနေရပါလား။တကယ်လို့ CD ကိုပြန်ထုတ်လိုက်မယ်ဆိုရင်ဒီ CD ထဲမှာဘာမှပါသွားမှာမဟုတ်ပါဘူး။အခုကျွန်တော်ဒီ drive ထဲကိုထည့်ထားပြီးသားဒီ folder ကိုပေါ့ CD ရဲ့ကိုအမြဲတမ်းပါအောင်အသေးဘန်းဖို့အတွက်ကျွန်တော်ဒီ drive ကိုပေါ့ right click နှိပ်လိုက်ပါ။ band to disk ရှိပါရယ် band to disk နှိပ်လိုက်ပါ။ pin disk type တယ်ပေါ့ကျွန်တော်နာမည်ကတော့ my CD ပဲပေးထားရတဲ့အတွက်မပြင်းတော့ပါဘူး။ my recording speed မှာကျွန်တော် plus speed နဲ့ဘန်ပါလဲဆိုတာရွေးလို့ရပါတယ်အရေးကြီးတဲ့ data တွေဆိုရင်တော့သူ speed 9အောင်ဘန်ပေါ့ 16.24 လို့စသဖြင့်ဘန်ပါကိုသိရေးမကြည့်အမြင်လို့ရတယ်ဆိုရင်တော့ 48 နဲ့ပဲအမြင်ဆုံးဘန်လို့ရပါတယ်တချို့ set တွေမှာတော့ 32 ဆိုပြီးဖြစ်နိုင်ပါတယ်ဟိုအမြင်ဆုံး speed နဲ့ဟုရွေးချယ်လိုက်ပါပြီပြီးရင် next ဆိုတာနှိပ်ပါဒါဆိုရင်ဒီကိုရွေးချယ်ထားတဲ့ folder ပေါ့ photo ဆဲ folder လေး disk ထဲထည့်ထားတယ်အခု disk ထဲက photo ဆဲ folder ကိုဒီ CD ထဲမှာအသေးဝင်နေဖို့အတွက်ပေါ့ဟိုဘန်းနေပါပြီအချိန်နှဲငယ်ဆောင်ပေးအားပါမယ်ဒါဆိုရင်တော့CD DVD တွေ data ban လို့ပြီးသွားပါပြီ။ဟို finish drive button လေးပေါ်လာတယ်။ကိုယ် CD drive ကနေလည်းကိုယ်ဘန်ထားတဲ့ CD တွေကအလိုတရားထွက်လာတာတွေ့ရမှာပါ။ပြီးရင် finish ဆိုနှိပ်လိုက်ပါ။ဟိုကိုယ်ဘန်ထားတဲ့ CD ကို drive ထဲကိုပြန်ထည့်ကြည့်ပါမယ်။ဘုံကနာဘန်ထားတဲ့ CD ကိုစက်ထဲကို CD drive ထဲကိုပြန်ထည့်လိုက်ပါ။အဲ့ဒါအခုလိုပေါ်လာပါပြီဒီ drive title ကတော့ my cd ဆိုဖြစ်ပါတယ်ဟိုဒီ drive ဒီ cd disk ထဲမှာမရှိလဲဆိုတော့ကျွန်တော် open folder to view file ဆိုနှိပ်ပါမယ်ဒါဆိုရင်ကို
ฟันหน้าได้ฟูราเลยปอนี่มาไหมฟูดูเซฟูราเลยใช่ไหมที่จะมาไฟนี่ได้ชีนี่มาเนี่ยอ๋อจำนวนแบนนาซีดีเช็ดเช่นนี้เนี่ยแบนนาใช่ไหมดีด้วยดีฟูราซะดีฟูดูซะฟูราบอเช่นไหมบอเดลี่ในไหมตัวในรู้ไม่เอาตัวเดลี่ซะบอโดนอะไรมาบ้างแต่เช่นเช่นรู้ไม่เอาบอทำให้เทเทบีออดีเอฟไฟน์เทเทรู้อย่างไรเทติ้งรู้อย่างไรบอที่จำนวนไฟน์เทติ้งไหมแบนไหมส่วนเอากูเทติ้งเนี่ยแบนเนี่ยไฟน์น้ำมาฟูราก็บีกูเทมาเป็นจำนวนอุณหภูมิไหมรักเล่นในบีออแบนดูเดสในไหนบ้างในสเนมาถ้าเกิดว่ามีอันดีเนี่ยมาเราแบนมาแล้วสุ yes no me กัน yes สุ p p บ้างโอ้ส่วนแบนมีไหม finish ตัวอย่างในไหนบ้างจะแบนอะไรอุณหภูมิแบนอะไรซีดีเดียวเปลี่ยนเทไรบ้าง try เทแต่ส่วนใหญ่กูรู้พอแล้วไหมเพื่อนจีไรมาอุปนิสัยนะจะโดนแทงด้วยนะให้โฟร์เราคุณน่ะน่าจะแทงอะไรเดี๋ยวไฟนี่อ่ะนักกูลงชินไปถ้าเราวินโดว์ใช้มาทีวีดีซีดีแบนเนี่ยแต่งงานอะไรใช่ไหม